Hello, အားလုံးမင်္ဂလာပါ။ကန်ဒီမာဒီနေ့မှာတော့ကန်ဒီကအဆက် Entertainment ရဲ့ Only Wise Solution ကြောင့်ပြောင်းမှာဖြစ်ပါတယ်။ဒီ Audition ရဲ့ main point ကကျတော့ Killing Bug ကိုဆိုရမယ်ပြိုင်ပွဲပေါ့နော်။အဲ့တော့ဒီ Audition ကိုအကြောင်းမပြောခင်မှာပေါ့နော်။ဒီ Audition နဲ့အတူတူပဲနောက်ထပ် Only Wise SM Entertainment ရဲ့ Only Wise ရှိပါတယ်ပေါ့နော်။အဲ့ဒီ Audition ကကျတော့ဒီ12လပိုင်း31ရက်နေ့ကျရင်ပြီးမှာဖြစ်ပါတယ်။အဲ့ဒီအတွက်ကြောင့်အဲ့ဒီ Audition ကိုမသိသေးတဲ့သူတွေကအခု screen မှာပေါ့နော် notification နေညာဘက်တောင်မှာပေါ့လာပါလိမ့်မယ်အဲ့ဒီ audio အဲ့ဒီ video ပေါ့နော် video လို့ပဲပြောမှာပေါ့အဲ့လေးကိုထောက်ပြီးတော့ကြည့်ပေးပါအဲ့ဒါဆိုလို့ရှိရင်တော့ဒီ only boys ရဲ့နောက်ထပ် audition တခုကိုတွေ့ရမှာဖြစ်တယ်ပေါ့နော်အဲ့တော့ရှောင်းမဲ့ပုံစံနေတချင်းနေကကြတော့မတူဘူးပေါ့နော်ဒီကနေအားနဲ့အားကြောင့်မလို့ကိုက focus တမဆိုလို့ရှိရင်အဲ့ဒီ video ရောဒီ video ရောနှစ်ခုလုံးကိုကြည့်ဖို့ကနေ့အနေနဲ့ suggest လုပ်ပါရဲ့ပေါ့နော်အဲ့တော့နောက်တစ်ခုကကြတော့အဲ့ဒီခုနကပြောခဲ့တဲ့ notification တက်ထားတဲ့ video မှာပဲအကယ်၍ကိုကအကရဲသူဆိုလို့ရှိရင်တော့အဲ့ဒီ video ထဲမှာပဲ APYSS Sammy ရဲ့ entertainment ကနေပြီးတော့ dance တမားတွေအတွက်တီးတန့်ခေါ်တဲ့ audition ဆိုရှိရပေါ့နော်အဲ့ audition မှာရှောက်လို့ရပါတယ်အခုချိန်ထိမပိတ်သေးပါဘူးအဲ့တော့အဲ့ဒီ video လေးမှာတစ်ခါလေးကြည့်လို့ရပါတယ်အဲပြောချင်တာကပေါ့နော်ဒီမှာကကြတော့ဒီအကသမားတွေတော့ဒီဗီဒီယိုနဲ့မသက်ဆိုင်ပါဘူးပေါ့နော်အဲ့တော့အကသမားတွေကတော့ပြန်လို့ရမှာမဟုတ်ပါဘူးဒီ audition က focus တမားတွေအတွက်တီးတန့်မှာဖြစ်ပါတယ်အဲ့တော့ကန်ဒီတို့ audition ချောင်းလေးဆက်လိုက်ရအောင်အခု audition အတွက်ဘယ်သူချုပ်ရမလဲဆိုတော့2003ကနေ2008အတွင်းမွေးရဲ့သူမိသူမဆိုချုပ်ရပါတယ်ယောက်ျားလေးရောမိန်းကလေးရောပေါ့နော်ပြီးတော့နောက်တစ်ခုကကျတော့အစိုးရဖြစ်ပြီးသားသူတွေလည်းရရပေါ့နော်အစိုးရဖြစ်ပြီးသားသူအခုမှဆဆချင်းစုံနေတဲ့သူပေါ့နော်နာမည်မကြီးတဲ့သူတွေပေါ့ပြောရမယ်ဆိုရင်ဘယ်လိုမျိုးလဲဆိုတော့နာမည်မကြီးပင်မဲ့လည်း entertainment နေရှိလို့မရဘူးပေါ့နော်ပြောရမယ်ဆိုရင်မြန်မာနိုင်ငံမှာလည်း entertainment နေ agency ကျွားရှိရပေါ့နော်အဲ့တော့အဲ့လိုဟာမျိုးကြီးမရှိအောင်တယောက်တည်းကိုယ်တိုင်တည်တံ့လုပ်နေရဖြစ်ဖြစ်အဲ့လိုလူမျိုးဆိုလို့ရှိရင်ဒီ audition မှာရှောက်ရပါတယ် production company record company ပါဆိုပါမှပေါ့နော်စာချုပ်တစ်ခုမှမရှိဘဲနဲ့ကိုယ်တိုင်တည်တံ့လုပ်နေရတဲ့လူမျိုးဆိုရင်ဒီမှာရှောက်ရပါတယ်အဲ့တော့ကိုယ့်တည်ရတဲ့မှာရေးချင်းနေရှိရဲလူမျိုးလုပ်နေရဆိုတော့ရှိရဆိုရင်လည်းဒီ audition ကိုရှောက်ဖို့ပြောစီခြင်းနဲ့ပေါ့နော်ဒါအခွင့်အရေးတစ်ခုပါပဲအဲ့လိုမျိုးဆိုတော့မဟုတ်ဘဲနဲ့ရိုးရိုးခုမှဆောက်ရှောက်မဲ့လူတွေလည်းဒီတိုင်းသမားတွေလည်းရှောက်လို့ရတယ်ပေါ့နော်အဓိကကတော့စာချုပ်မရှိဘူးလို့ပဲပါတယ်ပြန်တော့ဆုံးနောက်ရှောက်မဲ့ရက်ကနိုဝင်ဘာလ14ရက်နေ့ပါအဲ့တော့နိုဝင်ဘာလ14ရက်ကျော်မှဒီဗီဒီယိုကိုတွေ့ရတဲ့သူတွေကခုနကရှိမှပြောခဲ့တဲ့ SM ရဲ့ Only Voice 12လပိုင်း31ရက်နေ့နောက်ဆုံးနောက်ရှောက်မဲ့ဗီဒီယိုကိုတွားကြည့်ပေးကြပါအဲ့ဒီဗီဒီယိုမှာပဲရှောက်ရမယ်ပေါ့နော်ဒီကကတော့နိုဝင်ဘာလ14ရက်နေ့ကြာလို့ရှိရင်ပြီးမှဖြစ်ပါတယ်ကဲဒီတော့နောက်တစ်ခုအနေနဲ့ဘယ်လိုမျိုးရှောက်ရမလဲဘာလိုရမလဲဆိုတော့ပြောရမယ်ဘယ်လိုမျိုးရှောက်ရမလဲဆိုတော့ထက်အီးဆုံးဘာလိုရမလဲပြောမယ်ပေါ့နော်အဲ့တော့အဓိကအပြင်တချင်းတပုတ်ဆိုရပါမယ်အဲ့တချင်းကကြတော့သူတို့ပြေးထားတဲ့တချင်းတွေရပဲဆိုရမှာဖြစ်ပါတယ်နောက်ပြီးတော့အဲ့တချင်းရဲ့ Killing Bug ပါမှာရပါမယ်ကိုကြိုက်တဲ့ Bug ကိုဆိုလို့တော့ရတယ်ဒါပေမဲ့ Killing Bug တော့ပါအောင်ပါမယ်ပေါ့နော်အဲ့တော့အဲ့ဒါအပြင်ကိုအဲ့ဒီဗီဒီယိုရိုက်ရိုက်ပြောလို့ရှိရင်သူတို့ပို့ရမယ်ပေါ့နော်ပြီးလို့ရှိရင်ကိုရဲ့နာမည်မွေတက်ကရစ်တွေကိုရဲ့ဒီဆက်တက်လို့ရမယ်ဖုန်းပေါ့နော်အဲ့ဒါကိုသူတို့ရဲ့သူတို့ကိုပို့ရမှာဖြစ်တယ်ပေါ့နော်ပေးဖို့ပေါ်မှာလဲဆိုတော့သူတို့ရဲ့ခခါကိုတော့အကောင့်ကိုပို့ရမှာ @smcasting ဆိုတဲ့ခခါကိုတော့အကောင့်ကိုပို့ရမှာဖြစ်ပါတယ်အဲ့တော့ကန်ဒီကဒီအကောင့် link ကို description box မှာချပေးထားပါမယ်ဒါဆိုလို့ရှိရင်အဲ့ link ကိုနှိပ်လိုက်တာနဲ့သူတို့အကောင့်ထဲရောက်သွားပြီဖြစ်ပြီးတော့ message မှာတစ်ခါရဲသွားပြီးတော့audition video တွေနဲ့ကိုယ့် channel တင်တွေကိုသူတို့သွားပြီးတော့ပို့လို့ရပြီပေါ့နော်အလုံးဝကြဆိုရမယ့်တခြင်းပေါ့နော်ဆိုရမယ့်တခြင်းကဒီနှစ်ပုတ်ထဲမဟုတ်ပါဘူးဆိုရမယ့်တခြင်းတွေကချပုတ်ရှိရပေါ့နော်အဲ့တော့အဲ့6ပုတ်မှာမှအရင်ဆုံးအနေနဲ့ကနေပြချင်တာကတော့ NCTU ယောက်ျားလေးဆိုရင် NCTU မိန်းကလေးဆိုရင် Aspa ရဲ့ Savage ရဲ့ယောက်ျားလေးဆိုရင် NCTU ရဲ့ from home ရေပေါ့နော်အခုဒီပေးမှာရေးပေးထားရဲ1မိနစ်နဲ့18စက္ကန့်ကနေ3မိနစ်နဲ့16စက္ကန့်မိန်းကလေးဆိုရင်1မိနစ်နဲ့32စက္ကန့်ကနေ3မိနစ်က30စက္ကန့်ပေါ့နော်အဲ့ဒီအထီးကအဲ့အပိုက်ကမဖြစ်မနေဆိုရမယ့်အပိုက်ပါအဲ့တော့အဲ့ဒီအပိုက်အပင်ကိုမှကိုကထပ်ဆိုနိုင်သေးရထပ်ဆိုခြင်းနဲ့အပိုက်ရှိရဆိုရင်ထပ်ထည့်ပြီးရဆိုလို့ရပါတယ်ကိုကမဆိုခြင်းတော့သူတို့ပေးရအပိုက်ပဲဆိုမယ်ဆိုရင်လည်းအဆင်ပြေပါတယ်နောက်တစ်ခုကကျတော့တရုတ်တခြင်းမှာကိုကတရုတ်လူဆိုတဲ့ဆိုရင်တော့ဒီတခြင်းနှစ်ပုတ်ထဲရရရပါတယ်ယောက်ျားလေးဆိုရင်အဘွားပုံပေါ့နော် back to you တခြင်းဆိုရမှာဖြစ်ပြီးတော့ main clip ဆိုရင်တော့ not alone ဆိုတဲ့တခြင်းကိုဆိုရမှာဖြစ်ပါတယ်အဲ့ဒီ music mv ကတာဟိုပါပါတယ်ပေါ့နော်အဲ့တော့အဲ့ဒီတခြင်းမှာမင်းကလေးဆိုရင်တချင်းယောက်ျားလေးဆိုဘွား back to you ပေါ့နော်ဘေးနားမှာဆိုရမယ့်အချိန်ရေးပေးထားရပေါ့နော်အဲ့ဒီအချိန်အတွင်းရှိရဲ့ bike ကိုဆိုရမှာဖြစ်ပါတယ်နောက်တစ်ခုကဂျပန်တချင်းမှာကိုကဂျပန်ဗားရီဘာနားထောင်နေသူဒါမှမဟုတ်ဂျပန်စာတက်နေသူပဲဖြစ်ပေါ့နော်လူမျိုးဆိုတတ်တယ်ဆိုလို့ရှိရင်တော့ဒီယောက်ျားလေးဆိုလို့ရှိရင်တော့ EXO ရဲ့ Left Me Right ကိုဆိုမှာဖြစ်ပြီးတော့မင်းကလေးဆိုရင်တော့ဘွားရဲ့ဘေးနားမှာရေးထားတဲ့ဥစားပေါ့နော်Mary Curie လာအဆောအမှာပေါ့နော်အဲ့တော့ဂျပန်ဆိုလို့ရှိရင်ဒီနှစ်ပုတ်ပါပေးနာမှာရေးထားတဲ့အချိန်ပေါ့နော်အဲ့ဒီအချိန်ကတ်သက်ချက်ကအပိုက်ကိုမဖြစ်မနေပါမှာဖြစ်ပြီးတော့ဂျန်နာကတော့ကိုယ့်တဘောနဲ့ဆိုချင်ဆိုမဆိုချင်နေလို့ရပါတယ်တခုရှိရကကိုကဂျပန်သချင်းဆိုမယ်ဆိုရင် line ကနေပို့ရမှာဖြစ်ပါတယ် line ကနေပို့မယ်သူတို့ရဲ့ SM audition ဂျပန်ဆိုတဲ့အကောင့်ကို line ကနေပို့ရမှာဖြစ်ပြီးတော့ကိုကတရုတ်သချင်းဆိုမယ်ဆိုလို့ရှိရင်တော့ဝိပုံအကောင့်ကနေပြီးတော့သူတို့ကိုပို့ရမှာဖြစ်တယ်ပေါ့နော်အဲ့တော့မတူဘူးပေါ့နော်ဒီ၃မျိုးကဂျပန်ဆို line တရုတ်ဆိုတာပေါ့နော်သူတို့ဒီ
common tone ja account ni bua ma bo no kakao so lo shin korea thau san dai me bo no thoro nai ngai ni ma thong mya social media yo bua ma phit bae ko so le tachin ye ba da saka ba mu di bi yo bua ma phit de bo no a lo ko le so lo asin pi me ကိုယ်လည်းတောင်းလို့အဆင်ပြေရဲ့ application ရှိရဟာကိုပဲရွေးဖို့ကနေရ recommend လုပ်ချင်တယ်ပေါ့နော်အဲ့တော့အဆင်ပြေတဲ့ချင်းနဲ့ရွေးပြီးတော့ဆိုပြီးတော့ပြန်လို့ရပါတယ်ဒီတရုတ်နဲ့ဂျပန်နဲ့အတွက် account တွေကိုတော့ကန်ဒီလေးမချပေးပါဘူးဘာဖြစ်လို့လဲဆိုတော့ကန်ဒီကအဲ့နှစ်ခုမသုံးဘူးနော်ခါခါတော့ပဲသုံးတာဖြစ်တဲ့အတွက်ကန်ဒီလင့်ချပေးလို့အဆင်မပြေဘူးပေါ့နော်အကယ်၍လို့အဲ့ဒါသုံးတဲ့သူရှိလို့ရှိရင်တော့ကွန်မန့်မှာလင့်ချခဲ့လို့ရပါတယ်လို့ကန်ဒီပင် comment နဲ့ပင်လုပ်ပေးမယ်ပေါ့နော်ဒီပေါ်တဲ့ခါမှာတတိထားမိုက်ကကျတော့ကိုယ့်ရဲ့ audition video ကို your phone camera နဲ့ပဲရပါမယ် effective filter ရေ photoshop ရေတော့မမရဘူးပြီးတော့ microphone လည်းအသုံးပြုလို့မရပါဘူးဟာတချို့ရေမလာပြောရပေါ့နော် microphone သုံးလို့ရလားဆိုတာဒီ audition အတွက်လုံးဝသုံးလို့မရပါဘူးပြီးတော့တချင်းကနောက်က background music တွေ instrument တွေဘာမှပါလို့မရဘူးအလွတ်ဆိုရမှာဖြစ်ပြီးတော့ဒီ video အချိန်ကတော့ candy song ကပြောခဲ့သလိုပဲကန့်သက်ချက်မရှိဘူးဒါပေမဲ့ခုနကပြောခဲ့တဲ့ minute အပိုင်းခြားကအပိုက်တွေကိုတော့မဖြစ်မနေထည့်ပြီးဆိုရမှာဖြစ်တယ်ပေါ့နော်ပြီးတော့အရှိတတရမဟုတ်ပဲနဲ့အနောက်ဘက်ကရိုက်လည်းရပါတယ်သူတို့ဘက်ကနေပြောထားရပေါ့နော်အရှိတတရမရိုက်ချင်တဲ့သူရဲ့နောက်ကျောဘက်ကိုလည်းရိုက်ချင်တယ်ဆိုလို့ရှိရင်လည်းရိုက်လို့ရတယ်လို့ပြောထားပါတယ်ကန်ဒီကကာတော့အကောင့်ကနေဘယ်လိုပို့ရလဲဆိုတာမပို့ပြတော့ဘာဖြစ်လဲဆိုတော့အကောင်လုံးပို့တတ်မယ်လို့ကန်ဒီချင်တယ်ပေါ့နော်ဘာလို့လဲဆိုတော့အရှိက SM audition ဖြစ်ပွေးတဲ့သူတွေဆိုလို့ရှိရင်သိမှာပါအဲ့တော့ခဏခဏ SM audition ဆိုရင်ကကာတော့ကနေပို့ရတဲ့ audition နဲ့အရှိမှ၃လေးခုလောက်ပြောလာပြီးဖြစ်တယ်ပေါ့နော်နောက်ခုတုံးတော့ကန်ဒီမမိသားဆိုနောက်ခုတုံးတော့အနေဆုံးရှိနေပြီပေါ့နော်တော့သိတော့ဘီလို့ထင်ပါရဲ့မသိရသူရှိရင်တော့ကန်ဒီကိုလာမေးလို့ရပါတယ် page messenger မှာဖြစ်ဖြစ်ပေါ့နော်လာမေးလို့ရပါတယ်သူတို့ဘက်ကနေပြီးတော့တော်တဲ့သူတွေကိုပေါ့နော်သူတို့ကြိုက်တဲ့သူတွေဆိုလို့ရှိရင်သူတို့ဘက်ကနေပြီးတော့နောက်ဆုံးအောင်တဲ့သူတွေကတော့ SM ရဲ့ training opportunity ပေါ့နော် SM မှာ training စိမ့်ခွင့်ရမှာဖြစ်ပြီးတော့ကိုကအဲ့လောက်ထိသူတို့မကြိုက်ဘူးပေါ့နော်ကြိုက်တော့ကြိုက်တယ်ဒါပေမဲ့အဆင်မပြေဘူးဆိုလို့ရှိရင်တော့သူတို့ဘက်ကနေကိုဒီ wire ရောက်ပေးမှာပေါ့နော်အနုပညာရှင်တွေရဲ့ပစ္စည်းရောလက်ဆောင်ပေးမှာဖြစ်ပါတယ်အဲ့တော့ fan ကဲ fan boy တွေအတွက်ကတော့ကောင်းတယ်ပေါ့နော်ကိုသာတော်လို့ရှိရင်သူတို့ဘက်ကနေပြီးတော့ training သုံးမဟုတ်ဒီလက်ဆောင်တွေရမှာပေါ့နော်ဆုံးနေကြည့်ပြတဲ့အကုန်လုံးကျေးဇူးတင်ပါတယ်။တော့နောက်ထပ် audition နဲ့တို့ကန်ဒီကန်လာခဲ့ပါမယ်။ bye bye